မင်္ဂလာပါနာတော့ဘုရားဥပဖတ်မှာကိုတော့လမ်းရဲ့တောင်းတဲ့အစပေါ့ဒီနာတော့ခုနမလုံရှာကဟလားလုံရှာကဟုတ်ပါလုံရှာရန်လုံရှာရန်မြကျနာတော့တဲ့လုံရှာရန်မြကျနာတော့တဲ့လမ်းမှာအခုဟိုမှာပြန်တောင်းတန်းလေးနဲ့ဒီမြင်ရတယ်ပေါ့ဒါတော့မောင်တယောက်ကတောင်းမောင်းပြီးတော့ပါနောက်ကတော့အင်အားကြီးပေါ့ဟိုနောက်မှာတော့ဝက်ကြီးတင်းတော့တော့ဒါတောင်းတက်ကလေးကိုစပြတာပါအရင်ကြီးကဥစဉ်နဲ့ကူသွားမှာကဆရာတော်ဥဇာနေရအနဇိမနပွဲဘူးဇာနေဥဇာနေရဥဇာနေရရဲ့အဲဒီမဲ့လုံကလုံကရန်လုံကရန်လုံကရန်ကြီးရွာတဲ့ဆရာဇိမနလေးပိတ်ထားပါဦးခင်ဗျာဒီချင်းလေးလုံကရန်ရွာဦးဦးဒါတက်လာပါပြီဥစဉ်တို့သွားမှာဖတ်မအောင်သွားမှာပါဒီမော်ဒေတာအဲတကားတကားမကြီးရဲ့အဲသွားလို့နိုင်မအမေအမေအလူဒီပေါ်အဲအဲအလူသေးကြပူကြရှေးတော့လို့တော့မဟုတ်တော့ဘူးခစ်ကတော့ဝစ်စားတွေအစအဲခစ်ပြိုင်ဝစ်စားဖြစ်ပြီးဦးသနုံငငယ်ကတော့အဲဒီဘက်မှာဆိုတကယ့်ကိုတုံးတောင်သားအဝစ်စားတွေဆိုတော့သူဒေတာအဝစ်စားတွေများပါတယ်အခုတော့လဲအစာဦးတွေလည်းပြောင်းနေသွားပြီးခစ်နဲ့အတူပြောင်းနေတယ်ကလေးဤမတိတာမတိတာကိုရင်တော့တောင်မို့ဆိုင်ကျဲသွားလဲမရှိดูเลยเว้ยตั้วล่ะไอ้หนูอ่ะแลนนี่แหละตลอดไม่กลางบ่อ่าเนาะตองหมอดิตาลีเนี่ยลุงกานันยัวบาเว้ยดีมาเนาะต้อนี่ชินี่เนาะดีมาไอ้ต้อกองนี่โอไอ้ไหนมาตุมีตนัดดิชี้จ๋าเด้เอตะชั่วก็เลยเปียวจ๋าบ่ตะหนูเว้ยกระชินดิตาดิมาเอตุมีตนัดเลชี้เด้ชี้ดั้นส่วนเนี่ยอกงนูกระชินสตาดิอกงผิดตั้วได้เด้บ่นี่ดาริอ่ะเนาะดิบกะลีซูโหลเอรางวัลนูสร้ะအဲ့ကချင်ခရင်နေပဲပြောရတော့မှာပေါ့အလူတွေဖြစ်ကြတယ်တဲ့ဒီမှာတော့အိန္ဒိယကတော့ဟိုးရှင်းတော့အိန္ဒိယနဲ့မတူတော့ဘဲနောက်ပိုင်းတော့အိန္ဒိယပုံစံနဲ့ပြောင်းလာတာပေါ့ဖြင်းစုတယ်အလိုပေါ့အဲဒီနားကားလေးကအင်တာနက်ကကြည့်မယ်ဆိုဒီမှာကားလေးဝိုက်သွားတဲ့နေရာလေးတွေပေါ့ဒီနေရာတွေမှာတောင်စင်းတောင်စင်းနဲ့သူတို့ရဲ့ဒေသအဝယ်အစားလေးတွေအဲအဲ့ကွေးကောက်တွေများတဲ့တောင်တက်လမ်းနေနဲ့ပြည်သူနေတဲ့အဲမြကြီးနာသွားလမ်းမှာမြကြီးနာကိုပြန်မယ်ဆိုဒီလမ်းပြန်ရတာပါဆိုတော့ဦးဇင်းတော်ကတော့ဒါဒီနာဖတ်မန်ကိုသွားမှာပါဖတ်မန်ရဲ့တာနာပြည့်ဆရာတော်ဦးဇာနေရရဲ့အကြောင်းကိုသွားရောက်လေ့လာမှာဖြစ်ပါတယ်ဒါကိုအသွားလမ်းကိုဦးဇင်းအမှတ်တရရိုက်ပြတာပါဥမာတော့သူတို့ဒီသားကလူငယ်လေးတွေရဲ့ဒီဘက်ခေတ်တော့ဒီဘက်ခေတ်အဝစားတွေဖြစ်ကုန်ကြပါပြီအဲအလိုခွေးလေးနဲ့တော့မဒီတဲ့အလာမအဲဒါဖတ်မာရန်ကြီးရွာတဲ့စမြရွာလားဒါဒါဖတ်မာရန်ကြီးတော့ဖောက်မာစုဩဖတ်မာစုဖတ်မာအုပ်စုပဲဩဒါဖတ်မာရဲ့အုပ်စုလေးတဲ့ဟိုတောင်မာအင်းလေးတွေကြီးလို့လမ်းနဲ့ဒါကမှကျောင်းကျောင်းဆရာရဲ့ဝန်သားအင်းဩဝန်သားအင်းရဩကျောင်းကျောင်းကျောင်းပညာရေးအင်းအင်းအင်းအာရေးထားပါလေ။ဒါမှမဟုတ်ဒါဖတ်မာရီဟန်လား။ဒါမှရှင်မဖတ်မာလုံး။ဖတ်မာဆိုပြီးတော့ဖတ်။ဖတ်မာဆို။ဟောရလာပြရဒါအကအကြမ်းမင်းနဲ့ပေါက်ပြီး။ရှင်မပြောင်းသွားတာ။ဒါမှဒါအကြမ်းမင်းနဲ့ပေါက်ပြီးလေ။ပြန်ပါတယ်မ။ကောင်းသေးပြ။အေးပေါ့တောင်းပေါ်ဆိုလဲ။နန်းတရားသူ့ဝိုက်ဒီနဲ့အော်မတရားနဲ့။ချောင်းနဲ့။ဒီမှာဒီပစ္စည်းတွေရောက်လာတာကောင်းတယ်ဗောလ်ဘူး။အဲ့ဒီအကုန်လုံးတွတ်တက်တာဒါအားတွတ်တက်လာတာ။လုံးရဲ့နှစ်30နဲ့ဘာမှမဆိုင်တော့အဲ့ဒီစီးရမြန်ဒီမြို့မြို့ဒီရွာတိုးတက်တော့ပေါင်းတော့ဟုတ်ပါချောင်းပေါ့အင်းဒါကတော့ခရစ်တော်ကြီးအသင်းတော်မူရင်းနဲ့ဒီမှာအဲ့ပြဿနာတစ်ခုကခရစ်တော်ရဲ့အသင်းတော်နဲ့ခရစ်တော်ကြီးအသင်းတော်မူရင်းဆိုတာအဲနှစ်ခုကအဆင်မပြေရှိတယ်လို့ကြားပါလေတမတိနဲ့တပါးဖမာဒဟန်နဲ့ဒါဖမာဖမာဒီလာဖမာဒါဖမာဒါဖမာအုပ်စုဖြစ်တဲ့ဖမာဒန်ဖမာယင်အဲ့လိုနာမည်ရရှိနေမှာရှင်မဖတ်မာဆိုအဲ့တော့အဲ့ဒါကဖတ်မာဆိုရှမ်းလိုလားရှမ်းလိုဗျာရှမ်းလိုရှမ်းစောဘွားတွေထူထောင်ခဲ့တဲ့အဲ့ဒါဒီဘက်ကဘုမနာဟုတ်တယ်ဒီဘက်ကဟောဟောဟောဟန်ဒီအမန်တကယ်ဒီဘုတော်ဖရာကချောင်းဒီဘက်ကိုမကျော်ဘူးဘုဘက်မှာချောင်းဘုဘက်မှာဟောအတန်းကျော်ကဒီဘက်ကိုလာတာဒီတိုင်းသမီးပြူလေးတွေပေါ့အခုတော့လေအဲ့လိုပဲစ
ဆိုင်ကရင်နဲ့ဖြစ်ကုန်ပြီးဒီနော်တော့ခရီးယံဘုရားကျောင်းပုံစံဘုရားကျောင်းကဒါသူကဆမ်းမဆောင်ပြအဲ့ဒါတော့ဒီတော့ကွက်တိပဲဒီလုံးထဲမှာသူတို့ကသူတို့စာသူတို့ဖတ်လို့လောက်ကြဘုရားအခုရှင်မဲရွာဒီဘက်မှာဒီရွာလားတဲ့တဲ့ဒီရွာပဲဗျာဩဒါလည်းဖောက်ပါဖောက်ပါဒါပဲဟုတ်နားမှာကျမဖောက်ပါဒီခေါ်တော့လေအေးလေးလေးတကယ်လို့ချင်းမျိုးသမီးတွေရဲ့ဝက်ဆိုင်တွေကမတူတော့ဒီဘက်တည်းကတရုတ်နဲ့နေသတော့ဘုရားကျောင်းတွေကအများကြီးပါလို့ဒါဘုရားကျောင်းတွေပါလို့ရတဲ့နေရာတိုင်းမှာဘုရားကျောင်းတွေအများကြီးရှိနေပါတယ်ဆိုတော့ဘာသာဘာသာရဲ့အဲ့ဒါကြတိလေးတွေကသူတို့ရဲ့ရိုးရာဘလို့လဲ56လောက်ကိုအိမ်တော်ကြကုန်ဟောဟုတ်လားဒါမှဘာမှလေးမဟုတ်ဘူးဒါဝင်ဟောဟောဒီသူတို့ရဲ့ဘုရားဟိုဒီတရဲ့တတိထုံနာမောခင်ဗျာရှမ်းနေရလားဘုရားရလားဒီခဏရှမ်းနေရရောမန်လေးစုရလားရောမန်လေးစုတာငငယ်နဲ့အိမ်တော်ကြရတယ်ဗောအဲ့လိုလေဗျာသခင်ရဲ့အလိုရသူတို့ကဒီဥစ္စာအဲဘုရားဘာသာလို့ဆိုတော့ကာမဂုဏ်ပေါ့သူတို့ဘုရားရည်ကြမစမ်းမှုလို့ဖြစ်ကြအောင်ယောက်ျားလေးနဲ့အနေနှိစက်တော့အိမ်တော်ကြစောတဲ့လူလည်းပြောရင်ရမယ်ဒီမှာဘုရားဟိုတပည့်တော်လည်းဒီမှာတတ်တော်တပည့်တော်လည်းဒီမှာလိလာကြည်တော်ဟာတော့ဟိုတမီးပြောင်းရင်မရှာဘူးလို့ပြောတယ်ဗျာတမီးပြောင်းရင်ရှာတာဘာပြောင်းရှာတယ်ဘလို့တဲ့ဒီလိုနဲ့ကျွန်တော်ဆန့်ကျင်ပဲဝလာတလားတလားတန်တလားလေးပါလေးနည်းနည်းလေးလွယ်နေတာပေါ့ဟောတမီးပြောင်းရင်မရှာဘူးဆိုတာသိကြတယ်ဘောယောက်ျားယူတော်ကြီးဘောနွားပြောက်တဲ့ရှာရင်ဆိုတော့ဒါတန်မိုးရှိတယ်လေတမီးကတော့သူကသူမျက်လက်ထဲရောက်တယ်ကိစ္စမရှိဘူးချိန်နဲ့အိမ်ပြန်မှာပဲလေဟောတော့အဲစာသင်ကျောင်းမယ်နော်ဒါတော့ဓမ္မအထက်တန်းကျောင်းပြရဟောဒီလမ်းတွေကအဲ့ဒါသူတို့ရဲ့အဖေရှင်းသွားတာပဲဗျာသူတို့ကောင်မသူတို့အဖေဟောဟုတ်လားဟောဒီဖောက်ပါဆိုဒီဖောက်ပါဒီဖောက်ပါဆိုကြောင်းအောင်ပါတော့သူကဖမာရွာသူကမလိုက်ဘက်ကဟောဟောလက်ဒီမှာနည်းနည်းဒီမှာကိုသူကနည်းနည်းကြောက်ကြောက်ပြီးပြောနေတာဒီမှာဟောအမှားရောင်းနေမှာတယ်လီဖုန်းတိုင်နေမှာရှိပါတယ်မိုက်တဲမိုက်တဲမိုက်တဲတိုင်နေရှိတယ်ဒီမှာကျောင်းကျောင်းနဲ့ကြမယ်ဒါလီစုရောင်းဝင်နေပဲပေါ့လားဒါလီစုနေတွေပဲဒါရွာလေးမှာရှိတဲ့အင်ဂျင်လေးတွေကြတာပါအဲဖတ်မာသာနာပြုကြောင်းဆိုပေမဲ့ကိုဗုဒ္ဓဘာသာရင်းနဲ့ပြန်ပြီးထိန်းပြီးတော့ပါတာမပြောက်တာနာပြောက်နေနေရတာပါနှမဆုံတော့လှုပ်လဲအဲဆုံဆုံသွားတဲ့ရွာတွေများတယ်ရွာတွေကိုတိုက်မလို့စားတယ်ဘယ်ကိုကွေးမဲရတာဒီဘက်လမ်းလဲတွားလို့ရတယ်မရတာမို့နိုင်ကနည်းနည်းဟိုဘက်မှာလမ်းကျန်တယ်လေဆိုတော့ဒါနဲ့ခရီးရန်ကျောင်းဝင်လားခရီးရန်ကျောင်းပြရွာထဲမှာကိုသူတို့ကျောင်း3-4ကျောင်းလောက်ရှိတယ်ပြဟာဒီမှာခရစ်တော်၏အသင်းတော်အဲခရစ်တော်၏အသင်းတော်ဒါမှခရစ်တော်၏အသင်းတော်မူရင်းဆိုတာခရစ်တော်၏အသင်းတော်ဆိုတာနှစ်ပိုင်းကွဲသွားပါတယ်ဒါတွေကတော့ Jesus of Christ Jesus of Christ ခရစ်တော်၏အသင်းတော်ဟိုအမြင်နေရတောင်းတန်းနေရေခဲတော်ဆိုဒီကမြင်ရမယ်နော်ဒီမှာဒီအကုန်မြင်ရတာဟုတ်လားဒီရေခဲတော်မြင်ရလားအမှန်တမ်းဆိုဒီမှာဘုရားဘာသာအင်းနေမရှိလားဒီရွာထဲမှာဒီဟာဒီမှာကျုံရကြပါနေပဲများတယ်ဗျာဆင်းသက်ကြီးဟောဘာလို့ဖြစ်နေလဲဘာလဲမကွေးဘက်ကဆိုတာရှိလားဘုလိုခွေးသမောဟိုဟုတ်ပဲမှာအဝေးကြာနေပြီအေးကွေးဆိုတာဒီတော့အမျိုးကြီးပဲပေါ့အဲ့ကြောင့်ကြည့်အောင်လို့ဘလူလေးလည်းဘလူမမရောက်နိုင်ဘူးဆိုမှရောက်သွားတော့ဘုရားဒီရောအာရဖမအကြောင်းကိုသွားနေတာပါဘာပါပဲအမတောင်းပေါ်မဆောင်ပါတော့ကျုံကျုံမိုက်ခရီးရန်ရွာကြီးထဲမှာလို့တင်တော့အရှင်မြတ်ဘုရားဘာသာကြောင်းဘာလောက်အောင်ကဆို
တော့ဗုဒ္ဓဘာသာရဲ့တဘာဝဘာလို့ရလဲလို့ဒီမှာဒီမှာတော့ဒီပြီးတော့တော်တော်လေးအချိန်ပေးရမှာဗျာမလို့ပေးရမှာတော့ဘာလို့လဲဆိုရင်တော့နေတော့မရတော့ဗျာအားရပေပဲကိုပေပဲကိုချောင်းနဲ့ချောင်းနဲ့ဆင်းရမှာเออไปเสร็จเสร็จๆๆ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 
ဘာနဲ့ရပြီးတော့ဖရာတဲ့တဲ့တဲ့ကာလာကတော့ဘလောက်မှမရှိဘူး9လပဲရှိတယ်ဗျာ။ဩဩ။ညတော်အပြင်50နဲ့4လေး။ညတော်54ခုဘယ်လိုသွားမှာရော။6ဖြတ်ရမှာ။ဘယ်လိုကောင်းဟိုဟိုဖြတ်မှာ။အဲ့ဒီလမ်းကြောင်းအဲ့ဒီလမ်းကြောင်းချိန်ပြီးတော့မောင်းလိုက်။ဘတ်ဘတ်နဲ့တန်းနေဟုတ်မှာဂျူဒရာလေးပါတဲ့။ကဲငါသမီးညီတို့အဲ့မှာသွားရိုက်ကြပြီးတော့ဟေးဂျူဒရာဒီရေတဲ့ချိုးကိုဒီချောင်းချုံးကြည့်လေ။အေးမအေးမမအေးဘူးတော်တော်အေးမ။ဒီရစိတ်။ခင်ဗျာရေတွေကိုဖြတ်တာပါ။ဒီဘက်ဒေသမှာရေစည်းမတန်ပါဘူး။အာချောင်းရည်လေးနဲ့ရရင်မိုက်တော့နော်အင်းဝစ်စုံနဲ့ပြပါပါရိုင်းလို့ဝဝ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 အော်မြေရေရာတက်လုတ်ပြမှာပါ။ဟိုမှာတွေ့ရဖျားပေါ့။ဒါမှ။မူလာကောင်းမှုလုံးပုံကြ။အော်မူလာကောင်းမှုလုံး။အမှန်နဲ့တော့ဒါအခုဒီဘက်ကမှတည်ရလား။ဒါမှဒါပြီးဒီဘက်ကမဟုတ်ဘူးတော့ဟိုဟာမနေ့ကမှထီးတင်ပြီးလာလေဗျာ။အော်မူလာကောင်းမှုလုံးပုံစံမှာတဲ့အခုစဒီဘက်ကမှတော့အဲကောင်းမှုလုံးကပြားပြင်လိုက်တဲ့အတွက်ငခုပုံမရှိတော့ဒါမူလာကောင်းမှုလုံးပုံစံပါတယ်ကောင်းမှုလုံးဖျားဒီပုံစံမဟုတ်တော့ပါဘူးရှေ့တုန်းကနှစ်ပေါင်းအဲတော့2000လုံးနဲ့နှစ်ပေါင်း2000လောက်ကစောက်ခဲ့လို့လူဆူကျင်တာပေါ့လေမြတ်စွာဘုရား2500 56ဆိုတော့ဘုရားပွင့်ခဲ့တဲ့နောက်ပိုင်းမှာသတ်တင်ပြီးတော့ဒီမှာအိန္ဒိယနဲ့နူးစတဲ့ဒေသတွေဖြစ်တဲ့အတွက်ဒီဘက်မှာတော့အကုန်ရှိနေပါလေလမ်းတွေဖျားတွေမူလကောင်းမလို့ဈေးယူပုံပေါ့မူရင်းပုံမူရင်းပုံမပြတ်မူရင်းပုံမပြတ်ကြောက်မဲကောင်းတယ်ကြောက်မဲတက်တဲ့အန်ဖင်းရံစံဒရောကုံကောင်းတော့ W တိုင်တော်တေတော်တေတော်ဒါအော်ကမောင်းအေးဒီမောင်းအေးတော့ပါအော်ကမောင်းအေးငါကစီမံဥက္ကဋ္ဌအရှင်မကျောင်းတားလားကျောင်းမညာယာယီကျောင်းဟုတ်ဟာခိုင်တွေ့တဲ့အတိုင်းပါဖတ်မှာဆရာတော်ကျောင်းနဲ့ဇီးကြီးအခုဆိုရင်ပူတာအိုမျိုးကဥစဉ်တော့ထွက်လာခဲ့တာဖတ်မှာဆရာတော်အရှင်ဇာနီယရဲ့စေနာနဲ့မြစ်တာသူ့ကျောင်းကိုသွားလာတဲ့လမ်းကိုဥစဉ်မှတ်တမ်းတင်ပြီးခဲ့ပါပြီအဲခုနကဖျားတဆူဖြစ်တဲ့ရွှေချင်းမင်းဇီးကြီးကိုရောက်ခဲ့လို့ဒီကနေ့စီဗံဥက္ကရာကုခမောင်အေးဥက္ကမောင်အေးတခါကြီးဥက္ကမောင်အေးရဲ့မေတ္တာနဲ့ဖြစ်ပေါ်လာတဲ့တကယ့်မူရင်း
ဟိုကောင်းမှုလုံဇေဒီရဲ့ original ပုံကိုပြန်တွေ့ရမှာဖြစ်ပါတယ်အခုနောက်ပိုင်းမှာတော့အဲဘုကျုပ်မူကြီးတန်းရွှေတို့လက်ထက်မှာအဲနိုင်ငံတော်ညှို့ပြပြမှုတိဆောက်ရေးအဖွဲ့ရဲ့လက်ရာတွေနဲ့ကောင်းမှုလုံကတော့ငကိုပုံဟောင်းပြက်ပြီးတော့နောက်ထပ်ပုံအစ်စ်နဲ့ထပ်မံမွမ်းမံလိုက်တဲ့အတွက်အလားအစ်စ်တွေနဲ့ကောင်းမှုလုံရဲ့ရှေ့တမိုင်းစာမျက်နှာတွေကတော့တခန်းရက်ခဲ့ပြီလို့ပဲပြောရမှာလားအဲဒါမှမဟုတ်အဲ့ထက်မှာရှိတဲ့ဇီးနဲ့ပထိုးတွေအခုနောက်ရှိလက်ရည်တော့ရှိနေသေးပါပဲအခုရောက်နေတာကတော့ဖတ်မဒေတာမှာရောက်နေတယ်ဒါဖတ်မမှာရှိနေတယ်ဖះနာမည်ကပါတယ်တော့ကောင်းမှုချုံအဲကောင်းမှုလုံပြီးတော့ကောင်းမှုချုံဆိုရဲဖះလို့ပဲပြောရတော့မယ်ဒီနေရာမှာဥစဉ်မှတ်တမ်းတင်ရင်အဲဥစဉ်ဆရာတော်ဥဇာနေရနဲ့ဆက်လက်ပြီးတော့ဆွေးနွေးတော့မယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအေးမြချမ်းသာရှိပါစေ